prevention ပေါ့ နော်အဲ့တော့ prevention ထဲမှာအရာရာတော့ကာကွယ်လို့မရအောင်ဒါမဲ့ကလေးတွေကိုတိတ်စိတ်ဖိစီးမှုစိတ်ခံစားမှုတိတ်များတဲ့အရေးပြက်များတဲ့အခြေအနေတွေဆိုရင်တော့ပူဖြစ်တတ်တဲ့အတွက်ဒါလေးတွေတော့နည်းနည်းကြိုတင်ကာကွယ်ဖို့လိုတယ်နော်တချို့ကလေးတွေရှိတယ်ဟိုနေ့ကဆိုကျွန်တော်စီကလေးတယောက်လာပြတယ်မင်းအကြောင်းဘယ်နှကြောင်းတက်လဲဆိုတော့ तू อ่ะဟိုပမာလိုလည်းမပြောဘူးဘိုးလိုပြောတယ်အဲ့တော့သူ့ကိုကျွန်တော်အင်္ဂလိပ်လိုမျိုး तू อ่ะအကြောင်းတက်တာ၅ကြောင်းတယ်ဟာ၅ကြောင်းများလာပြီလားဆိုတော့ तू อ่ะတရုတ်ဖြစ်တဲ့အတွက် तू อ่ะတရုတ်ဘာသာစကားကြောင်းလည်းတက်တယ်တရုတ်မွတ်စလင်ဖြစ်နေတော့ညဘက်ကိုဘာသာရေးကြောင်းတက်တယ် तू တက်နေတာ international school ဆိုတော့တက်တယ်အဲ့ international school ကမမစကားကောင်းစားကောင်းကောင်းမတင်တက်လို့အပြင်မှာကျူရှင်တက်တယ်ဆိုသုံးနေတာပဲအကြောင်းက၄၅ခုနဲ့သူကြည့်တော့အဲ့လိုကွိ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 နဲ့ပြည့်နေတာပေါ့နော်ဆိုတော့ဒါတွေကဟိုတစ်ဖက်ကပြန်ကြည့်လို့ရှိရင်ကာကွယ်လို့ရတဲ့အပိုင်းနေဖြစ်ပါတယ်နော်နောက်ဒုတိယအပိုင်းကဘာလဲဆိုလို့ရှိရင်နော်ပထမဆင့်ဒုတိယဆင့်ကာကွယ်လို့ရတဲ့အပိုင်းကဘာလဲဆိုတော့ဖြစ်ပြီဆိုရင်တချို့မိဘတွေကအဲ့ဒါကိုအရန်ချုပ်ချယ်တက်တယ်နေလုံးဝမလုံးနဲ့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 ပြီးရင်ဒါအမြဲတမ်းအခုချိန်မှာဒီလို tics တွေဖြစ်လာရင်အပြစ်ပြောခံရတဲ့ကောင်ကဘာလဲဆိုဂိမ်းနေပဲနော်အဲ့တော့ဂိမ်းဆော့လို့ဖြစ်တာဂိမ်းဆော့လို့ဖြစ်တာအဲ့တော့ကျွန်တော်တို့ကတော့အလွန်ကြော်မဖြစ်ဖို့အရေးကြီးတယ်အဲ့တော့ကလေးကိုလုံးဝဂိမ်းမဆော့ခိုင်းတော့ဘူးမဆော့တော့ကလေးကပို့ပြီးဆိုရင်တော့ကပို့များပို့ဆိုးပေါ့နော်ဆိုတော့သူတို့တိတ်အလွန်ကြော်မဖြစ်သင့်ဘူးတိတ်ပြော့ပြော့ပြောင်းပြောင်းမဖြစ်သင့်တယ်လို့တိတ်လည်းမချုပ်တီးသင့်ဘူးပေါ့နော်ဆိုတော့ဒါတွေကဖြစ်ပြီဆိုရင်ဘာမှမဟုတ်ဘူးဆိုတာနားလည်ဖို့အချိန်တိုင်းပျောက်တယ်ဆိုတာသိဖို့တိတ်ဆိုးရင်တော့ကျွန်တော်တို့ဆေးတွေပေးပါတယ်နော်ဆိုတော့ဒါလေးကလည်းအဖြစ်များတဲ့အတွက်ကျွန်တော်ထည့်ပြောတာပါC-Firm, caring for well-being.